မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ14ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းဒေသတွေတဲကသတင်းတွေတိုင်းဒေသတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီတပ်ရဲ့ရိခာတူလောင်တဲ့ဂိုဒေါင်တစ်ခုကို Greeny Tamro KA ကမနေ့ကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ချင်းပြည်နယ်ထန်တလန်မြို့နယ်အတွင်းမှာစစ်ကောင်စီကဒီမနက်မှာပဲလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ရာဖျားချောင်းတစ်ချောင်းအပဝဲအနည်းဆုံးလူနေအိမ်လေးလုံးထိခိုက်ပျက်စီးသွားခဲ့ပါတယ်။တရင်ရွာတွေတဲမှာတော့ကချင်ပြည်နယ်ဖက်ကတ်မှာ KIA တပ်ဖွဲ့တွေကစစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုသိမ်းပိုက်လိုက်ပြီးနောက်လမ်းပိတ်ထားတာကြောင့်ကုန်စည်နှုန်းကြီးမြင့်မှုတွေပစ္စည်းပြက်လက်မှုတွေနဲ့ကြုံနေရပါတယ်။မြန်မာငွေဈေးဆက်ပြီးတော့ကျဆင်းလာတာကြောင့်ဘလို့တည်ရမှုတွေရှိလာနေတယ်လဲဆိုတာနဲ့အရေးပေါ်ကာလတိုးမြင့်မှုနောက်ပိုင်းမှာစစ်ဘုချုပ်တွေကိုအရေးပါတဲ့နေရာတွေမှာတာဝန်ပေးအပ်တာဟာဘာကြောင့်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။စစ်ကောင်စီတရရဲ့ခါတူလောင်တဲ့ကိုတောင်တစ်ခုကို Green Tap တော့ကေကမနေ့ကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်က၅ဦးတေဆုံးခဲ့ရပြီးလက်နက်ခဲယမ်းတချို့ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ် Green Tap တော့ရဲ့ဝင်ရောက်စီးနှင်းချင်းကိုခံရပြီးတဲ့နောက်စစ်ကောင်စီတပ်ကလေတအုံပြုပြီး Green Tap တော့ရဲ့စခန်းကုန်းတွေကိုတံပြန်တိုက်ခိုက်ခဲ့ပါတယ်မနေ့ကညနေပိုင်းလောက်မှနဲ့ဆက်တကြောလေရင်တွေနဲ့ပြန်ဝဲနေခဲ့ပြီးဒီကနေ့မနေ့3နိုင်ကျော်ချိန်လောက်တုန်းကတော့ Green Tap တော့ K ရဲ့တပ်စခန်းကုန်းတနေရာကိုစစ်ကောင်စီတပ်ကလေရင်နဲ့နှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့ပါတယ်။လက်တလုံးမှာတော့ Green ပြည်တွင်းနဲ့စစ်တေသတွေမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့ထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်ကလေကြောင်း3တိုက်ခိုက်မှုတွေဆက်တိုက်ပြုလုပ်နေပါတယ်။ချင်းပြည်နယ်ထန်တလန်မြို့နယ်ရဲကရွာတရွာကိုစစ်ကောင်စီကဒီနေ့မနက်မှာပဲလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ဖះเจ้าတချောင်းအပါဝင်လူနေအိမ်အနည်းဆုံးလေးလုံးထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒီနေ့မနက်9နာရီလောက်ကစစ်ကောင်စီတပ်နဲ့ချင်းကကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်စစ်ကောင်စီတပ်ရဲ့စခန်းတစ်ခုသိမ်းပိုက်ခံလိုက်ရပြီးစစ်ကောင်စီတပ်သား2ယောက်လည်းအရှင်ဖမ်းဆီးခံခဲ့ရတယ်လို့ဒေသတွင်းသတင်းအရင်းမြစ်တွေကဆိုပါတယ်ဒီနေ့မနက်ထန်တလန်မြို့နယ်ရဲကအဲ့ဒီရွာကိုဘုံကျဲတိုက်ခံရမှုနဲ့ပတ်သက်လို့လူထိခိုက်မှုအခြေအနေနဲ့အသေးစိတ်ဖြစ်စဉ်ကိုတော့ဆက်လက်စုံစမ်းနေစေဖြစ်ပါတယ်။ပြီးခဲ့တဲ့မတ်လ30ရက်နေ့တုန်းကလည်းထန်တလန်မြို့ရဲကအခုလေရင်နဲ့ဘုံကျဲခံရတဲ့ရွာကိုစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲခဲ့တဲ့အတွက်အရက်သား6ယောက်သေဆုံးခဲ့ပါတယ်။ဂရီနီဗီပရူဆိုမြို့နယ်ထီတော်ကူကျေးရွာနီတဝိုက်မှာဩဂုတ်လ12ရက်နေ့ညနေ6နာရီချိန်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးတပ်ဆုပ်သွားတဲ့စစ်ကောင်စီတပ်တွေဟာကျေးရွာတွင်နင်းမိုင်းတွေထောင်ထားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာတော့စစ်ကောင်စီကနေလေရင်နဲ့လာရောက်ပုံကျဲခဲ့တယ်လို့ထီတော်ကူကျေးရွာဖျားเจ้าကိုပါရေရွက်ချက်ရှိရှိပုံကျဲဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီရဲ့လေကြောင်းပုံကျဲတိုက်ခိုက်မှုတွေကြောင့်ဖျားเจ้าနဲ့ကျေးရွာတွင်ကနေတချို့ပျက်စီးမှုတွေရှိခဲ့တယ်လို့လည်းဆိုပါတယ်တည့်ရပိုင်းတွင်စစ်ကောင်စီတပ်ကနေရောညပါလေနဲ့ပြန်တန်းတာတွေရှိနေပြီးဒီနေ့ထိလည်းစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေရှိနေသေးတယ်လို့ထီတော်ကူရွာခံတွေကဆက်ပြောပါတယ်လက်ရှိမှာတော့စစ်ကောင်စီဟာထီတော်ကူကျေးရွာတွေနေမိုင်းတွေထောင်ထားပြီးကဒါလာကျေးရွာစီတီတော်ဖျားကုန်းအနီးနားမှာလည်းတပ်ဆွဲထားဆဲဖြစ်တယ်လို့ Green Tap တော် KA ထံကနေသိရပါတယ်ကချင်ပြည်နယ်နဲ့စကိုင်းတိုင်းအဆက်ကတာမျိုးကနေအင်းတော်မျိုးဘက်ကိုတက်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကားနှစ်စီးအင်းတော်မျိုးနဲ့အဝင်မှာတိုက်ခိုက်ခံခဲ့ရပြီးကားတစ်စီးပျက်စီးသွားတယ်လို့စစ်တပ်ဘက်ကအထိခိုက်လဲများတယ်လို့အင်းတော်ကာကွယ်ရေးတပ်တွေကပြောပါတယ်အဲ့ဒီစစ်ကားနှစီးမှာစစ်ကောင်စီတပ်အရာရှိတချို့နဲ့လက်နက်ခဲယမ်းတွေတင်ဆောင်လာတာဖြစ်ပြီးမနေ့ကည10နာရီလောက်မှာဝင်ရောက်လာတဲ့အချိန် KIA PDF ပူးပေါင်းတပ်ဖွဲ့တွေဘက်ကစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရယ် K
KIA နဲ့ PDF ဘောင်တပ်ဖွဲ့တွေကအင်းတော်နဲ့စစ်တပ်မိုင်အကွာကတာအင်းတော်အဆက်မှာစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်ပြီးလက်နက်ကြီးတွေနဲ့စောင့်ကြိုပစ်ခတ်ခဲ့တဲ့အတွက်စစ်ကောင်စီရဲ့ကားတစ်စီးပျက်စီးခဲ့တယ်လို့ကားပေါ်မှာပါလာတဲ့စစ်ကောင်စီတပ်သားတွေလည်းအထိခိုက်များခဲ့တယ်လို့ဆိုပါတယ်။တိုက်ခိုက်ခံခဲ့ရတဲ့အဲ့ဒီစစ်ကောင်စီရင်နံပါတ်ကတနအိကျော်အကြာလောက်လက်နက်ငယ်တွေနဲ့ဇက်တိုက်ပစ်ခတ်လာတယ်လို့အင်းတော်မျိုးတွင်းတပ်ကနေလည်းတိုက်ပွဲဖြစ်တဲ့ဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ်။စကိုင်းနိုင်ဝက်လက်မြုပ်နယ်တောင်ဘက်ချမ်းမာရှိတဲ့ပောက်ကန်ရွာကစေခန်းနဲ့စာတင်ကျောင်းကိုစစ်ကောင်စီတပ်ကလေးကျောင်းကနေပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်အရက်သားပြည်သူ၄ဦးတံရရရှိခဲ့တယ်လို့ဝက်လက်ဒေသခံတွေစီကနေသိရပါတယ်။မနေ့ကညနေပိုင်း၄နာရီလောက်မှာတရာဦးလေးစိတ်ကနေလာတဲ့ Jet Fighter နဲ့စီးနဲ့စစ်5မိနစ်ခန့်ကြာပြစ်ခတ်ခဲ့တာဖြစ်ပြီးတော့ဒေသခံ၄ဦးထိမှန်တံရရရှိခဲ့တယ်လို့ဒေသခံတူကပြောပါတယ်လေကြောင်းပစ်ကူမှုတွေကြောင့်ပောက်ကန်ရွာကနေတလုံးထိခက်ပြက်စီးသွားပြီးအိမ်မွေးတိရစ္ဆာန်တွေလည်းတေဆုံးမှုတွေရှိခဲ့တယ်လို့ကျေးရွာစေခါနဲ့စာတင်ကျောင်းကိုပါအတိအကပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်တယ်လို့တရခန်တွေကပြောပါတယ်ထိခိုက်တန်ရရှိတဲ့သူတွေကတော့ပောက်ကန်ရွာကအသက်25နှစ်အရွယ်ကိုစမ်းမော်ဦးအသက်30နှစ်အရွယ်မအီးဝင်းအသက်40အရွယ်ဦးစမ်းမင်းနဲ့အသက်55နှစ်အရွယ်ဦးမောင်စိုးတို့ဖြစ်ကြတယ်လို့သိရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ဖကန်းမြို့နယ်ကတိုင်းတောင်စစ်တပ်စခန်းကိုKIA ဘက်ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ကတမခန်ရွာအဝင်အထွက်ကိုပိတ်ထားလိုက်တာကြောင့်အခြေခံစားသောက်ကုန်တွေပြက်လက်လာနေတဲ့အပြင်ကုန်စည်နှုံးတွေလည်းအစမတန်မြင့်တက်လာတယ်လို့ဒေသခံတွေကပြောပါတယ်။ဘလောက်ထိကုန်စည်နှုံးတွေတက်လာနေရဲဆိုတာကိုတော့ကချင်သတင်းဌာနကအမိုးအတင်ဆက်ထားပါတယ်။လက်ရှိတမခန်ဟောင်ပါဘက်မှာကျဲဥတလုံးကိုတထောင်ကျပ်အထိပေးဝယ်နေရတဲ့အပြင်ကုန်ပစ္စည်းအဝင်မရှိတော့တဲ့အတွက်ကုန်စုံဆိုင်အများပိုင်းကုန်ပစ္စည်းတွေပြက်လက်စားပြုတ်နေပြီလို့ဒေသခံတွေကဆိုပါတယ်။ဒါ့အပြင်တာငါးဈေးတွေမှာလည်းအစမတန်ဈေးတက်နေပြီးတော့အမဲသားကြက်သားနဲ့ဝက်သားတပိတ်တာကို3000ကျော်အထိဈေးပေးဝယ်နေရကြောင်းနဲ့မိုဘိုင်းဖုန်းငွေဖြည့်ကတ်တွေလည်းအရင်ကတထောင်တန်ငွေဖြည့်ကတ်ကလက်ရှိ1300ကျပ်အထိကိုပေးဝယ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ဆယ်စားလောက်စီပေါ့တထောင်လောက်စီတက်တော့ပေါ့အရင်ကအလူ4500ဆိုရင်အခုဟိုဟာပေါ့13000လောက်ရှိတယ်ပေါ့အဲ့လိုမျိုးဆယ်စားအဘဲဟာဖြစ်ဖြစ်ပေါ့ဆယ်စားလောက်စီတက်တော့အခုကုန်းချောင်းမှမဟုတ်ဘူးကုန်းစင်းနဲ့အဲ့ဒါမဲ့ဆယ်စားလောက်စီတက်တာပေါ့အရင်ဆိုဝက်ကားကရောရ2000ကျော်ရှိအောင်တယ်အခုကျတော့5000ကျော်ပါပြီအဲ့လိုမျိုးပေါ့စာတိုးနေတယ်တော်တက်တော့ပါဟောင်ပါချေးရွာအုပ်စုဘက်ကိုကုန်ပစ္စည်းအတိကတင်ပို့တဲ့လမ်းကြောင်းကတော့ဖားကန့်စိတ်မှုတာမခန်လမ်းနဲ့ချင်းတွင်းမြစ်ကနေတဆင့်ဥရုချောင်းယိုတိုင်းတင်ပို့နိုင်တာဖြစ်ပါတယ်ဒါပေမဲ့လက်ရှိမိုးရွာဒီကာလမှာရေချောင်းဖြစ်တဲ့ဥရုချောင်းကနေတင်ပို့ဖို့ခက်ခဲနေတယ်လို့ကုန်းချောင်းကနေလည်းစည်ရေးတင်းမာနေတဲ့အတွက်ကုန်ပစ္စည်းတင်ပို့ဖို့ခက်ခဲနေတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ကေအိမ်ဘက်ကတိုက်ခိုက်သိမ်းပိုက်လိုက်တဲ့ကတိုင်းတောင်ဟာတာမခန်ချေးရွာပါဝင်တဲ့ဟောင်ပါချေးရွာအုပ်စုနဲ့ဖကတ်မြူကြားမှာရှိပြီးတော့တမခန်ဘက်ကလိုအပ်တဲ့အခြေခံစားတောက်ကုန်နဲ့ကုန်ပစ္စည်းတွေကိုဖကတ်မြူကနေအဓိကမှာယူနေကြတာဖြစ်ပြီးစစ်တပ်အနေနဲ့အခုလိုရေရှည်လမ်းတွေပိတ်ထားမယ်ဆိုရင်တမခန်ဘက်မှာနေထိုင်တဲ့ဒေသခံတွေအနေနဲ့ပိုခက်ခဲလာနိုင်တယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့စနေနေ့ကတော့ဖကတ်မြူနယ်ဆယ်စင်းကျွော်ရဲ့အရှိတောင်ပကျမ်းမှာရှိတဲ့ပန်းရှိစစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကထပ်မံတိုက်ခိုက်သိမ်းပိုက်ခဲ့ပါသေးတယ်ခင်ဗျာနဇက်ဒေတာတွေမှာတရုတ်ငွေနဲ့ထိုင်းငွေလဲလဲနှုန်းတွေမြင့်တက်သွားပြီးမြန်မာကျပ်ငွေကတော့ဈေးထိုးကျသွားခဲ့ပါတယ်။ငွေလဲလဲမှုအပြောင်းလဲတွေကြောင့်ကုန်စည်နှုန်းတွေမြင့်တက်လာလို့ပြည်သူတွေဘလို့အခက်အခဲတွေရှိနေတယ်လဲဆိုတာကိုတော့ရှမ်းသံတော်စင်ဝိုင်းတော်သားဆိုင်းဟန်လင်းကတင်ဆက်ထားပါတယ်။မြန်မာတရုတ်နှစ်ဆက်တေတာနဲ့ထိုင်းနှစ်ဆက်တေတာမှာယခုလအစံပိုင်းအတွင်းတရုတ်ငွေစင်းနှုန်းနဲ့ထိုင်းဘတ်ငွေစင်းနှုန်းထပ်မံမြင့်တက်လာနေပြီးကျပ်ငွေစင်းနှုန်းဟာနေ့စဉ်နေပါဆိုလိုတန်ဖိုးဆက်တိုက်ကျဆင်းလာနေတယ်လို့သိရှိရပါတယ်။လက်ရှိတရုတ်ငွေစင်းနှုန်းတရယံကိုကျပ်ငွေ4,900ကျော်5,000ဝန်းကျင်အထိမြင့်တက်နေပြီးတော့ထိုင်းဘတ်ငွေစင်းနှုန်း1,025ဘတ်ကိုကျပ်ငွေ3,000အထိရှိနေတယ်လို့ဆိုကြပါတယ်။
Etilo, Teo Young with Seno Taman Mintala Tajau, Leshima, Sato Singa, Selita Tabugu, Changwin a Tao Tishibi, San Eight the Yakilung, Eight the Ekodo, Changwe Kota T, Mintala Nidelo, Musemio Conte de Gap, Piovade. Conseno Mintala da Nepetabi, Musemio and Shimata Uka, a Kakeko, Kulu Selepio Sule Bade. A Kung with Saku, Nadang Danga, Taupinibi. See what Tema adding with Yaro, and I may out debu. Tomorrow be to Aro, adding with Saku, let Tema, and I am a kind tie babu. Ding with Saku Nadang and John Ebe, O Duga Bobby Trella Lily. Tomorrow be to Diga Bobby, Tokayali Lilo since I meet it. Asasa Yaya ways are put at Kakelama Bo. Dilo, the young young with say no ne, Tampang with say no meter ladaha. Bigger it soon and not don't set the year. Sick on see told day, jungle in the downtown with Saku Kayakata jow, pite look so java day. La do, Myanmar tiny set the da, the she lame you doing, typing with the town of Sanga Bago, jung with the town tea she la be dead now by, Mule lace in on her, bomb she be a tetja she need a look, the she lame you did a can to ua, java day. One and pan sipan, eh? When I am couldn't pan sow ha, couldn't you? တက်လိုက်ကြလိုက်ပဲမနေ့ကကြပြီးဒီနေ့မနေ့ထပ်ပြန်တက်တယ်ကြက်တတိန်ကိုပတ်တထောင်နဲ့15ပတ်ကနေတဖြည်းဖြည်းနဲ့ပတ်တထောင်25ပတ်ရောက်လာတယ်ငွေစင်းနှုန်းကတော့ပုံမှန်ရေလို့တော့မရှိပါဘူးဒါပင်စစ်တာအနာတိန်ပြီးနောက်ပိုင်းမြန်မာနိုင်ငံမှာစီးပြီးပခါဖြစ်ပြီးနိုင်ငံရေးမတည်မငြိမ်မှုဖြစ်ကစစ်ကောင်စီကကျောင်းဝင်းတောင်တန်းဝင်းစက်ကူကိုထပ်မံထုတ်ဝေခဲ့တော့ကြောင်း ငွေကြေးဖောင်းပွားမှုဖြစ်ပြီးကျောင်းဝင်းတံပိုးဟာနေ့စဉ်နေပါဆိုသလိုကြာစင်းနေတယ်လို့သိရပါတယ်။နိုင်ငံတော်ရဲ့အာဏာအရရက်ကိုလက်နက်အားကိုနဲ့တင်းယူထားတဲ့စစ်ကောင်စီတပ်ဟာစစ်ရေးအပြင်အုပ်ချုပ်ရေးစီမံခန့်ခွဲမှုတွေမှာစစ်ဗိုလ်ချုပ်တွေကိုနေရာပို့ပြီးတော့ပေးလာတယ်လို့နိုင်ငံရေးအကဲခတ်တွေကတန်လွင်တိုင်းကိုပြောပါတယ်။အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်။စစ
အသစ်ဖွဲ့စည်းထားတဲ့ပြည်ထောင်စုအဆင့်အုပ်ချုပ်ရေးစီမံခန့်ခွဲမှုကော်မတီတွေမှာလည်းစစ်ဘိုလ်ချုပ်တွေကိုဥက္ကဋ္ဌအဖြစ်တာဝန်ပေးအပ်ထားပါတယ်။အသစ်ဖွဲ့စည်းထားတဲ့နိုင်ငံသားသုံးဝင်ကြီးကြပ်မှုကော်မတီအပါအဝင်ကုံသွန်းနဲ့ကုံစီစီစဉ်မှုများမှန်ကန်မြန်ဆန်စီရေးကော်မတီမှာလည်းစစ်ဘိုလ်ချုပ်တွေကိုခန့်အပ်ထားပြီးအဲ့ဒီကော်မတီတွေရဲ့ဥက္ကဋ္ဌအဖြစ်စစ်ကောင်းဆောင်စိတ်ချယုံကြည်ရတဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုတာဝန်ပေးအပ်ထားတာပါ။နိုင်ငံရေးလည်လာတုံးသက်သူဥဖေတန်းကတော့စစ်တပ်ကအရာရှိတွေကိုနေရာပေးတာဟာစစ်ရေးတွေမကဘဲနဲ့တခြားစီမံခန့်ခွဲရေးတွေမှာနေရာဝင်ယူတဲ့သဘောဖြစ်သလိုစစ်အုပ်ချုပ်ရေးကိုပြပြပြင်းပြင်းလှုပ်ဆောင်လာတဲ့သဘောဖြစ်တယ်လို့ထောက်ပြပါရယ်ဒါကတော့သူအနေနဲ့ပေါ့နော်ဒါစစ်ရေးတွေမကဘူးတခြားစီမံခန့်ခွဲရေးလုပ်ငန်းတွေမှာလည်းဝင်ပြီးတော့နေရာယူတဲ့သဘောပေါ့ဒီအရှင်ကစစ်အုပ်ချုပ်ရေးကိုပို့ပြီးပြပြပြင်းပြင်းလည်လာတဲ့သဘောပေါ့နော်တခြားအရာသားတွေချက်အဲသူတို့လူတွေပဲသူတို့လုံနိုင်နေမယ်သူတို့လူတွေပဲသူတို့သိရှာရတယ်အဲဒါကသူတို့အသိအစီလုံချုံမှုအတွက်နေရာပေးမှုသူတို့အချင်းချင်းအဲတဖက်နဲ့တဖက်အမြင်မကြည့်ရင်မဖြစ်အောင်ပေါ့နော်နေရာကိုဖြန့်ဝေတော့ပေးရပေါ့အဲ့ချက်မှာစစ်တပ်တစ်ခုတည်းမှာရှင်ဘောင်ကကျင်းတာပေါ့ဒါကြောင့်အခြားအာဒီစီမံခန့်ခွဲလုပ်ငန်းတွေတခြားဝန်ကြီးဌာနတွေအဲ့အဲ့လိုပေါ့အဲ့ဒီအကုန်လုံးကိုလက်တံရှိရှိနဲ့ကန်နေအောင်နဲ့တပင်းညင်းမှုဟိုတယောက်တယောက်ကြောင်ထိုးရလို့မခံစားရအောင်ပေါ့နေရာတွေချန့်ဝပြီးတဲ့တော့ဒီလိုအရှင်ချင်းနှစ်သိမ့်တဲ့တော့အဲ့လိုကျွန်တော်တို့မြင်နေဗျစစ်ကောင်စီအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေအရစစ်တပ်လုံပိုင်ခွင့်မရှိတဲ့ဌာနဆိုင်ရာအပါအဝင်တရားစီရင်ရေးအပိုင်းတွေမှာပါဝင်ပါလာတာဟာအရသာဝန်ထမ်းတွေကိုထိမ့်သိမ့်မှုရှိရသလိုနောက်ဆက်တွဲစိုးချိုးအနေနဲ့စစ်တပ်နဲ့အရသာဝန်ထမ်းတွေအကြားဆက်ဆံရေးဆိုးဝါးလာနိုင်တယ်လို့ဥဖေတန်းကဆိုပါတယ်တစ်ဖက်မှာတော့စစ်ကောင်စီဟာစစ်တပ်ကဗိုလ်ကြီးဗိုလ်မှူးတွေနဲ့အရာရှိတွေကိုအရက်ဘတ်ဌာနဆိုင်ရာတွေမှာအမြင့်ဆုံးတာဝန်တွေပေးအပ်ပြီးစစ်အုပ်ချုပ်ရေးစနစ်ကိုအခိုင်အမာအကောင့်ထဲပေါ်လာတယ်လို့နိုင်ငံရေးအကြက်ခတ်တွေကတုံ့သက်ပါတယ်မြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းမှုကြောင့်ပြည်သူလက်နက်ကိုင်တပ်ဖွဲ့ပေါင်း 9,000 ကျော်ပေါ်ပေါက်လာပြီးစစ်အုပ်ချုပ်ရေးနဲ့စစ်အာဏာရှင်စနစ်ကြာဆုံးရေးအတွက်တိုင်းဒေသနဲ့ကိုင်အဖွဲ့အစည်းတွေနဲ့ပူးပေါင်းကစစ်ကောင်စီတပ်ကိုတော်လန်တိုက်ထုံနေတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။